အားလုံးကိုယေရှုနာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဒီနေ့ဟာဆိုရင်2020ဇူလိုင်လကျွန်တော်တို့ကိုယ့်ရဲ့နေ့ဖြစ်ပါပြီဒီနေ့ဟာဆိုရင်ဝိညာဉ်ဟာရအပိုင်း32ကိုကျွန်တော်တို့ဝင်ခမှာဖြစ်ပါတယ်ဒီကနေ့ဝင်ခမယ့်အကြောင်းအရာလေးကတော့အခွင့်အရေးဆိုတာ တခါမဲရတယ်နှစ်ခါရဖို့မရှိဘူးဆိုတော့အကြောင်းအရာလေးဒီဝင်ခတ်ချင်ပါတယ်နောက်ပြီးတော့ကျွန်တော်တို့အကြံစီတစ်ခုဟာမအောင်မြင်ဘူးဆိုလို့ရှိရင်အစောမပေးပါနဲ့နောက်ဘုရားသခင်ဖွင့်ထားတဲ့အကြံစီတစ်ခုရှိသေးတယ်ဆိုတာကိုဒီကနေ့ကျွန်တော်ဝင်ခတ်ချင်ပါတယ်ပထမဆုံးကတော့လုကာအခန်းကြီး 34အပိုင်ငယ်15ကနေကျွန်တော်ဖတ်ကြည့်လို့ရှိရင်မြင်းကြီးတပါးကသူ့သားအတွက်မင်္ဂလာဆောင်ပွဲတစ်ခုလုပ်ပါတယ်အသားဒီလဲတတ်ပြီးပြီးချက်ပြုတ်ပြီးပြီးစားဖို့တောက်ဖို့အတွက်လိုက်ဖိတ်ခိုင်းပါတယ်အဲ့ဒီပွဲကိုလာကြဖို့ရန်အတွက်သူကခေါ်ဖိတ်ခိုင်းပါတယ် ပွဲခံတဲ့အခြေရောက်တဲ့အခါမှာခေါ်ဖိတ်တော့သူတို့ကလာကြပါအလုံးစုံတို့ဒီအသိရှိမြူ၍အစီပါတို့ကိုဆွေလွတ်တယ်တဲ့ခေါ်အပ်တော့သူအပေါင်းတို့ဒီတင်ကြီးတညွတ်တိပြည့်ရပြုကြဤသူတို့ကပြည့်ရပြုတယ်မတော်ချင်လို့တယောက်ကအကျွန်ုပ်ဒီတဲ့မြေယာကိုဝေးပါပြီတွားရွေ့ကြည့်ရပါမယ်အကျွန်ုပ်ကို လွတ်ပါအောင်လို့ဟုတောင်းပန်လေဤတဲ့အော်ကျွန်တော်လဲဝေထားလို့ဗျာကျွန်တော်မအားသေးဘူးကျွန်တော်လဲကိုတွားကြည့်ရမှာကျွန်တော်ကိုခွလွတ်ပါဗျာဆိုပြီးတော့တောင်းပန်နေတဲ့တယောက်ကအကျွန်ုပ်ဒီနွားငါးရှိကိုဝေပါပြီတွားပြီးတော့ကျွန်တော်စမ်းတရအောင်မဲတဲ့ကျွန်တော်တောင်းပန်ပါတယ်ဗျာဆိုတော့မလာဘူးတဲ့တယောက်ကအကျွန်ုပ်ဒီတဲ့မရနဲ့လက်ထပ်ပါပြီတဲ့ထုတ်ကြောင့်အကျွန်ုပ်မလာနိုင်ပါလို့ ဆိုတဲ့ကျွန်တော်ကမိမယူတာပူပူနေနေပဲရှိသေးတယ်ဒါကြောင့်ဒီပွဲကျွန်တော်မလာနိုင်ပါဘူးတဲ့အစေပါတို့ဒီတခင်ထာတို့လာ၍ထိုအကြောင်းများကိုရှောင်လေဤထိုကအေရှင်ဒီအမျက်ထွက်၍မြူလာမလမ်းချတို့တွားချေစင်းရဲတော်သူအင်ကာချုပ်တဲ့တော်သူချိန်မဆွန်းတော်သူမျက်စိကန်းတော်သူများကိုခေါ်သွင်းစေဟုအစေပါကိုဆိုဤတဲ့ ဆိုတော့ပထမပလယ်နေကတော့မအောင်မြင်ဘူးမလာကြဘူးသူခေါ်ချင်တဲ့လူဒီပေါ့ဆွေမျိုးဒီဖြစ်နိုင်တယ်မိတ်ဆွေဒီဖြစ်နိုင်တယ်အထက်တန်းလော်ဒီဖြစ်နိုင်တယ်အကြနာခေါ်ဖေးတာမလာဘူးမလာတော့အာတော်ပြီကွာလို့မလုပ်ဘူးဆက်ပြီးတော့မှခေါ်လို့ရတဲ့လူဒီကိုဆက်ခေါ်ခိုင်းတယ်ဆိုတာကိုကျွန်တော်တို့သိရတယ်ဒီတော့ဒီကနေ့ကျွန်တော်တို့ အလုပ်တစ်ခုကိုလုပ်ဖို့ကျွန်တော်တို့ကြံစီတယ်အဲ့ဒီကြံစီခြင်းကအောင်မြင်တာလည်းဖြစ်နိုင်တယ်မအောင်မြင်တာလည်းဖြစ်နိုင်တယ်မအောင်မြင်ဘူးဆိုရင်အဲ့ဒီတိုင်းပဲရပ်လိုက်ဖို့မဟုတ်ဘူးဘုရားသခင်ဘာများလမ်းဖွင့်သိတယ်လဲဆိုတာကိုကျွန်တော်တို့မျှော်ကြည့်ဖို့ဖြစ်တယ်အဲ့ဒါနဲ့ အဲအဲ့ဒီလူဒီမလာဘူးဆိုရင်ကိစ္စမရှိဘူးအခုလမ်းကျိုလမ်းချောက်ကိုသွားစင်ရသားဒီမျက်စိကနေလီခြေကျိုးတဲ့လူဒီဘသူပဲဖြစ်ဖြစ်လာလို့တော့သူတိုင်းလာပါစေဆိုပြီးတော့မှခေါ်ခိုင်းတယ်တခင်ကမြုပ်ပြင်းလမ်းမခြံနာတို့တော့အောင်လို့ငါအေကိုပြစ်စိတ်ချင်းကအနိုင်အထက် တွင်းလို့အထက်ကခေါ်ဖိတ်တော်သူတယောက်မြငါပွဲတို့မဝင်ရငါအမိရှိပြီဟုအစီပါတို့ကိုဆိုကြည့်ဟုမိတော်မူ၏အစီခေါ်ပြီးတော့မလာတဲ့လူလေလာရင်လဲလုံးဝဝင်ခွင့်မရှိတော့ဘူးတခါပဲရမယ်ဆိုပြီးတော့မှအမိချထားတယ်ဆိုတာကိုကျွန်တော်တို့သိရတယ်ဤတော့ကြံတဲ့လူဒီကလာတယ်
lancho lancha mane di lucie ta di mexica ne ludi chei ma inca chote di ludi chei ma so ne ludi la cha de di kne phya thakin ka tu si ko la pho twet itre la lu myo di ko prathama song kho de tu lu myo ne ne zwe kaot tha da kho da요한 칸치 띠 세 띠 마러 구로하래 쫄라다 뚜루 묘리 뚜에 쫄라래 뚜리 따야도 쫄라도래 뚜루 묘도리 레마칸베 니자이 레마칸자오 파리세디 짠따디 레마칸자부 시던이 구루 디그네 채널로 아텐노디마 대초 아텐노디마 아롱노 무슬로 바부 태카로야 샤지디 바타이 강송디가 크리스도고 디그네 티레마칸부 앵글리티야라 호라타마 따네롱 따네롱 뚜로트에 아지지네다가 녜예 짜포가 지지다 모호부 아텐투 텐따디 녜예 짜마고 소인다 모호부 두가 아틴노마 잉글리샤 라 삐로마 아틴노 꽌 떠마 아틴따디 빠 떠마 고베 두가 짱니다 아다 짱물로 디그네 이트리라 루묘리 피아킹아 세우수아 코베메 레마칸들로 디그네 저너로 아틴노디마 바타이 강사 아초 떼카로야 시야 아초 GS으로 세계 트리디 아뚜예무디 레마칸네 루디 아마이 시데 쳇도메스웨 디타카 예수고 레마칸이 카먀 아트 찬스 아쿠예 미시러부 디타카베 야라 라일레 디마 레마칸네 도레 모웨칸네 도레 노 테메 테이비마라 쿠예 미시러부 아떼신도 나오타야 폴루레 에디도 에디 민지가 두다의 민라상포에마 말라친데루 시대뜻정 잔데루디시고 도와라 뭐뚜레 사마리디 타파묘타디 아쿠 쩐어루 타파묘타 쩐어루가 란쭈 란짜가 루디베 쩐어루가 메시가 체무선에 루디베 쩐어루 타파묘타디가 크리도와 카나묘트미네 뚜레 카마 카나묘트미가 뚜에 뜨미레고 짜마세부 떠땅카네카 따에 아사고 유비로 쿠이고 뭐 쭈이띠무로 벼라 떠빠묘따리 쿠이베 다비메 피아트킨가 이트리라 루묘디가 뚜고 레마칸노루 니그네 피아트킨의 제주로가 떠빠묘따 쩌노루페마 레라레 할렐루야. 다 저기 근데 저는 란초 란차마 시대 루디 디그네 크리스도가 원래의 빈반도 두 방도 나타나 나찬다 빼매로 저는 그 코네데 아침마. 에디 아퀴예리고 야유포로래. 다고 저너도 렐루 송칸도 못피부. 나도카 안들로 아퀴예묘와 베도마라마 못허도부. 나저치더니고로 미끄네 예수 크리스도의 코탄고 짜인 쳇쳇 레칸 폴루레 예수가 저너루고 칠룬루 뚜에 따도의 민라상포에만 코라 민라상포에 또등의 민라상포에만 금야바포 이지레 디그네 쩐어도 세묘디 민라상포에도 쿨로비스 페이산에 페이데 저거 마아로 크이텔로 말라피부 말라라오 페이자자레 페이코자레 비신비로레 떠자레 로가의 민라상포에 에디마 바다테 또등에 민라 상포에마 바포가 보지지래. 크리스도 소대
ကျွန်တော်တို့ရဲ့တရုတ်သားနဲ့အတင်းတော်နဲ့လက်ထပ်မင်္ဂလာဆောင်မဲ့ပွဲရောက်လာလိမ့်မယ်အဲ့ဒီပွဲကိုလာတော့သူကမင်္ဂလာရှိတယ်တဲ့ကျဆာမှာဖော်ပြထားတယ်ဒါကြောင့်အဲ့ဒီပွဲမှာလာနိုင်ဖို့အတွက်အခုကတည်းကကျွန်တော်တို့ကယေရှုခရစ်တော်ဘုရားကိုမိမိကယ်တင်ရှင်ဖြစ်ယုံကြည်လက်ခံမှာပဲဒီပွဲမှာပါနိုင်မှာ အခုကတည်းကယေရှုကိုလက်မခံထားဘူးဆိုရင်အဲ့ဒီပွဲမှာကျွန်တော်ပါခွင့်မရှိတော့ဘူးချစ်တော်ညီကိုတို့ဒီကနေ့ကျွန်တော်တို့အတွက်အခွင့်အရေးကတခါပဲရှိတဲ့အတွက်ကြောင့်အဲ့ဒီပွဲလေးထဲမှာကျွန်တော်တို့ပါလာဖို့ကအင်မတန်မှအရေးကြီးပါတယ်ဆိုတာကိုဒီကနေ့ကျွန်တော်တိုက်တွန်းချင်ပါတယ် ဒါကြောင့်ဒီတိုးတငယ်ရဲ့မင်္ဂလာဆောင်ပွဲမှာကျွန်တော်တို့ပါဖို့အင်မတန်မှအရေးကြီးတယ်အဲ့ဒီပွဲထဲမှာကျွန်တော်တို့ပါနိုင်ဖို့အတွက်ဆိုရင်ဖြူစင်တော်ဝတ်လို့ကျွန်တော်တို့ဝတ်ထားမှရမှာဖြစ်တယ် တဖန်တော်ဟာလေလုယာအနန္တတကုနဲ့ပြည့်စုံတော်မူသောထာဝရရှင်ငါတို့ဘုရားသခင်သည်ဆုံးဆန်တော်မူ၏ငါတို့သည်ဝမ်းမြောက်ဆွေလန်းချက်ကွန်အားကိုနိုကိုချီးမွားချက်ကွန်အားအကြောင်းမူကားတိုးတငယ်၏မင်္ဂလာဆောင်ပွဲခံချေရှိပြီသူ၏မိမ္မာသည်ကိုကိုတစားရှင်ပြီဟုစီဝေတော်သူအမြတ်တို့၏အတန်သမုဒ္ဒရာအတန်ပြင်းစွာသော မိုးကျွတန်ကဲ့သို့ငါကြရ၏ထိုမိမ့်မှသည်စင်ကြယ်ပြောင်းလဲသောပိတ်ချောကိုဝတ်ဆင်သောအခွင့်ကိုရ၏ထိုပိတ်ချောမူကားတန်ရှင်းသူတို့၏ဖြောင်းမခြင်းဖြစ်သည်ဗျာဒိကျန်ခန်းကြီးဆက်ကိုခန်းငယ်6ကနေ10ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခုကလေးကတိုးတငယ်မင်္ဂလာဆောင်ပွဲကိုဝင်ဖို့အတွက်ဆိုရင်ဖြောင်းမခြင်းဝတ်လုံကိုကျွန်တော်ဝတ်မှရမယ် အဲ့ဒီဖြောင့်မခြင်းဝင်းလုံကပါလေယောမအခန်းကြီး3အငယ်24မှာအဲ့ဒီတားတော်ကိုယုံကြည်တော်သူတည်တဲ့ယေရှုခရစ်အားဖြင့်ဖြောင့်မတော်သူဖြစ်တယ်ဟာလေလုယာဒါကြောင့်ဒီကနေ့ကျွန်တော်တို့အဲ့ဒီယေရှုကိုမယုံထားမှုဆိုရင်အဲ့ဒီပွဲထဲမှာကျွန်တော်တို့မပါနိုင်ဘူးကျွန်တော်နေ့ငယ်ဖတ်ပြချင်ပါတယ် ရောမ24:24မှာယေရှုခရစ်ရွေးနှုတ်တော်မူသောအဖြစ်အဖိုးကိုမပေးဘဲဖျားခင်ကြီးစုတော်ကြောင့်ဖြောင့်မရသို့ရောက်ရကြ၏ယေရှုခရစ်ရွေးနှုတ်တော်မူခြင်းအဖြစ်အဖိုးပေးစာမလိုဘူးဖျားကြီးစုတော်တက်တက်ကြောင့်ဖြောင့်မခြင်းဝတ်လုံကိုကျွန်တော်တို့ရမှာဖြစ်တယ်ဒါကအကျဉ်းကောင်းလို့ရတာမဟုတ်ဘူး တိလာဆောက်တိလို့မဟုတ်ပါဘူးယုံကြည်တော်အဖြစ်ကြီးစုတော်ကြောင့်ရရှိတဲ့ဖြောင့်မခြင်းကိုပြောနေတာဖြစ်ပါတယ်ဒါကြောင့်ဒီကနေ့အဲ့ဒီပွဲတော်ထဲမှာပါဖို့ရန်အတွက်ဆိုရင်ယေရှုခရစ်တော်ကိုမိမိကယ်တင်ရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံဖို့လိုတယ်အဲ့ဒီအခွင့်အရေးကိုလက်လို့အဆုံးခံလို့မဖြစ်ဘူးဒီနေ့ပဲကျွန်တော်တို့ပလဲဖဲမှာ ကားတိုက်တယ်တဲ့နော်ကားထဲမှာလူက6ယောက်ကုန်ကားကြီးရထားတာသူတို့ကဝင်ပြီးတော့တိုက်တာလေ9ယောက်ကပွေးချီးပြီးတည်တယ်တယောက်ကစိတ်ယုံရောက်မှတည်တယ်တဲ့ချစ်တော်ညီကိုတို့ကျွန်တော်တို့အသက်ကရခိုးရင်ငွေလေးလိုပဲစမ်းတော့လဲမကွေးမီကွေးတော့လဲမစမ်းမီတည်နိုင်တယ်ဒါကြောင့်ဒီကနေ့ မင်းကြီးဆိုတဲ့ဘုရားသခင်ကသူ့သားတော်ရဲ့မင်္ဂလာဆောင်ပွဲမှာပါဖို့အတွက်စိတ်ရှိရှိနဲ့ကျွန်တော်တို့ကိုခေါ်နေတဲ့အချိန်မှာတချို့ကငင်းတယ်လေငါနှောဝေထားလို့တော့ဆန်းကြည့်အောင်မယ်ကျွန်တော်မိမယူထားလို့မအားဘူးအကြောင်းပြချက်ကရှင်ချင်းအမျိုးမျိုးပေးပြီးတော့မှလက်မခံကြဘူးချစ်တော်မိတ်ဆွေရှင်ချင်းမပေးပါနဲ့နောက်တစ်ခါအခွင့်ရေးမရတော့ဘူးဒါကြောင့်အဲ့ဒီယေရှုဖျား
ngayeka keti ne shingu. Yakube lekama suraku aninge chuno wingha bare jana to tutiao sipoma phya shin ta jui kaung chi pe ba si. Amen.